မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာကဒီတစ်ခါမှာတော့တောက်ကြသားသမီးတွေအတွက်2024ခုနှစ်အတွင်းမှာဘယ်အရာတွေအချိုးပေးအားသာကောင်းမွန်ပြီးတော့ကံကောင်းစေမလဲဘယ်အရာတွေတောက်ကြသားသမီးမိတ်ဆွေတို့တတိထားဆင်ကျင်ရမလဲဆိုတာကို2024ခုနှစ်အတွင်းအကျဉ်းကိုဆရာကဖော်ပြပေးမှာဖြစ်ပါတယ်ဒါကြောင့်တောက်ကြသားသမီးတွေအားလုံး2024ခုနှစ်အတွင်းမှာအဆဆအယယအစဉ်ပြေကြပါစေကြောင်းဆရာကဥစွာဆုတောင်းရင်းနဲ့ဒီ2024ခုနှစ်ကိုမပြောမီဆရာတို့2023ခုနှစ်အတွင်းမှာတောက်ကြသားသမီးမိတ်ဆွေတွေအတွက်ဂျာမအယအဆလူမှုရေးအဆုံအနည်းငယ်လေဒီ2023ခုနှစ်အတွင်းမှာဆိုရင်အညံ့နေများစွာဖြစ်ပေါ်တတ်တယ်ထို့အတူပဲ1385ခုနှစ်အတွင်းမှာဆိုရင်လည်းတောက်ကြဟာဘင်္ဂအိမ်မှာတည်နေတဲ့အတွက်တာမန်ထက်တော်ပုံမှုရုံးကံခဲ့ရလိမ့်မယ်သို့သော2024ခုနှစ်အတွင်းမှာတော့စိတ်တက်မကြပါနဲ့တောက်ကြသားသမီးမိတ်ဆွေများအနေနဲ့ဆရာရဲရဲကြီးပြောရဲပါတယ်အဲဆရာတို့မတ်လကျော်လို့ရှိရင်တောက်ကြတယ်ပထမဇန်နဝါရီဖေဖော်ဝါရီမတ်ဆိုတော့ဒီရက်နှစ်အစ2024ရဲ့အစ2လ3လကျော်ရင်မိတ်ဆွေတို့အတွက်နောက်ထပ်လတွေဟာညံ့နိုင်စရာအကြောင်း6လတိတိလုံးဝကံညံ့နိုင်စရာမရှိပါဘူးဒါကြောင့်တောက်ကြသားသမီးတွေအနေနဲ့2024အစမှာတော့ပုံမှန်အတိုင်းနေသွားတာကောင်းတယ်အရင်ကြီးတလုံးနဲ့တရင်နဲ့တကြိတ်တဲ့တခဲတဲ့အာတုံခွန်ဆိုင်စူးစားနေရထက်မိတ်ဆွေဖို့ကံကောင်းမှာကဇန်နဝါရီဖေဖော်ဝါရီမတ်ကြော်တာနဲ့ငါဟာခံကောင်းပြီလို့သာမှတ်တာဖို့ကာလမတိုင်ပြီလဲညံ့နေတာတော့မဟုတ်ဘူးတိုးတော့တာမန်ထက်တော့ပို့ပြီးတော့ဟိုအရင်ကြီးကြိုးကြိုးနွန်းနွန်းစူးစားပြီးတော့မဖြစ်မနေအာဒါမှမရရင်ဘဝပြတ်တော့မှာပဲဒါမှမရရင်ဟိုမဖြစ်အပ်တဲ့အနေထိုင်တစ်ခုကိုမထားပဲနဲ့2024ခုနှစ်ဟာအစတလားနားလားသုံးလားမှာအနည်းငယ်ပုံမှန်တိုင်းသွားပြီးတော့ဟောသုံးလားပိုင်းကျော်မှာမျက်စိတည်းမြောင်ပြောတကူးလောက်ရောက်တော့မှာအရာရာကိုရဲရဲဝုန်းနဲ့ဥစည်းဥဆောင်လှုပ်ပါလုပ်ငန်းကိစ္စအလွဲအချောပြဿနာအလွဲအချောအထက်အငော်လေးအစင်မပြေမှုလေးဟိုစရင်စရမြေကိစ္စအမှုကိစ္စအဆက်ဆက်အရာရာကိုတော့ဆရာတို့2023ဧပြီလောက်မှာရဲရဲဝုန်းစတင်လှုပ်ဆောင်ရင်ကံကောင်းမှုနဲ့အောင်မြင်မှုတွေရရှိပြီးတော့ချေချောင်းညံ့သွားနိုင်စရာမရှိတော့နဲ့ဖြစ်ပါတယ်ဒါကြောင့်ဆရာတို့ပမာလူမျိုးတွေကပြောကြတယ်အစကောင်းမှအနောင်တည်ကြတယ်ဒါကြောင့်အစကောင်းမှုအတွက်ဆိုလို့ရှိရင်အတတ်နိုင်ဆုံးစိတ်ညစ်စရာတွေကိုကံညံ့နေတဲ့အချိန်မှာမလုပ်ဘဲနဲ့ကံတက်လာတဲ့အချိန်မှာအားလုံးကိုယ်စိုက်စူးစားပါထို့အပြင်ထိုကာလရောက်တဲ့အခါအရာရာကိုဦးစီးဦးဆောင်လုပ်ပါမိမိတို့ရဲ့စိတ်ထဲမှာလုပ်ငန်းကိစ္စအလုပ်ကိစ္စတွေကိုရဲရဲဝံ့ဝံ့ပြောဆိုပါအခွင့်အလမ်းကောင်းတွေအခွင့်အရေးကောင်းတွေကိုမိမပြင်စူးစားစီကောင်မှုစူးစားတလောက်အရာတင်အဖတ်တင်ပြီးတော့အောင်မြင်မယ်ညှက်လို့2024ကိုအများအပြားချုံကုန်ပြောလို့ရပါတယ်လက်ရှိမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာထောက်ကြသားသမီးတွေအနေနဲ့အိမ်နောင်ဘက်နဲ့ပတ်သက်ပြီးတော့ဖြစ်စေအိမ်အတွင်းရေးမိသားစုရေးနဲ့ပတ်သက်လို့ရှိရင်မိတ်ဆွေတို့ရဲ့စိတ်ထဲမှာငွေကြီးထက်စိတ်ချမ်းသာမှုကိုအဓိကစိတ်ထဲမှာမျောလင်းတောင်းတနေတာမျိုးတွေလည်းလက်ရှိမှာတွေ့နေရတဲ့အတွက်မိတ်ဆွေတို့အနေနဲ့ဟိုဒီနှစ်ဟာငွေရှိဖို့ထံမိသားစုစိတ်ချမ်းသာရင်ပြီးရောဆိုတဲ့ POS 1ကိုများစွာတောင်းတနေလိမ့်မယ်။ဒါကြောင့်ငကအိမ်တွင်းရေးပြဿနာတွေတောင်းထူကာလကြော်ရင်အရာရာကိုဦးစီးဦးဆောင်ပြီးတော့လှုပ်ဆောင်ဆောင်ရွက်လို့ကောင်းပါလေ။ဒီ2024ခုနှစ်ဒီမှာတောက်ကြသားသမီးမိတ်ဆွေများအနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာဥကောင်းနဲ့ပတ်သက်ပြီးတော့နာကျင်ကြိုက်ခဲတာမျိုးတွေဥကောင်းနဲ့ပတ်သက်ပြီးတော့ထိုးထိုးတိုက်တာမျိုးလေးတွေအနှဲငယ်ဖြစ်ရတတ်တယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာလေနဲ့ပတ်သက်တာမျိုးလေးတွေဟိုအစ်စ်အမြင့်နဲ့ပတ်သက်တာမျိုးလေးတွေဖြစ်ရတတ်တဲ့အတွက်ဒါလေးတွေကိုတော့အသက်40နဲ့အထက်တောက်ကြသားသမီးမိတ်ဆွေများတော့တာမန်ထပ်ပို့ပြီးတော့အဲဟိုဂယုဆိုင်ရမယ်ရှေလက်အင်ကားဒူးလိုခါဟာလိုနဲ့ပတ်တိုင်းကြိုက်တာမျိုးနာတာမျိုးလေးတွေတော့ကြုံရတတ်တယ်။ထို့အပြင်ဒီ2024ခုနှစ်အတွက်မှာအကျိုးပေးတဲ့အရာတွေအထူးသဖြင့်တောက်ကြသားသမီးမိတ်ဆွေများဒီ2024ခုနှစ်အတွင်းမှာအထက်အလိတ်လုပ်ငန်းတွေအကျိုးပေးပါတယ်။ဘာသာစကားသင်တန်းအကျိုးပေးပါတယ်။အလှပရေးရာပကြီးပဘူးအဆက်ရှိရဲ့လုပ်ငန်းတွေအကျိုးပေးပါတယ်။ online social media နဲ့ပတ်သက်လို့အကျိုးပေးပါတယ်။ရေချာမြေချာနိုင်ငံခြားပြည်ပတိုင်းတစ်ပါးလူမျိုးခြားတွေနဲ့ပတ်သက်ဆက်နွယ်တာမျိုးအကျိုးပေးပါတယ်။ဒီနှစ်ဟာမိတ်ဆွေတို့အဖို့လုပ်ငန်းကိုင်ငံအလုပ်တွေနဲ့ပတ်သက်ရင်အတိတ်တိုးချဲ့ချက်တွေလှုပ်ဆောင်တာကပိုပြီးအားသာကောင်းမှာပါတယ်။ဆိုလိုတာကလက်ရှိဒီအလုပ်ကြီးကိုပဲအမြဲတမ်းတကြုတ်တဲတခဲတဲရင်းနှီးလှုပ်ဆောင်နေတာထက်ကိုအတိတ်တိုးချဲ့တာမျိုးဟောလျော်မပြောသူကောင်းမဖြစ်ဆိုတဲ့အတိုင်းနေချပြပအတိုင်းတစ်ပါးထွက်လုတာမျိုးအကျိုးပေးပါတယ်။ passport visa လုပ်ငန်းတွေအကျိုးပေးတယ်။ဘာသာစကားသင်တန်းတွေ
အကျိုးပေးတယ်အများအဖွဲ့အစည်းအသင်းအဖွဲ့ဆိုရှယ်မီဒီယာအွန်လိုင်းနဲ့ပတ်သက်တာတွေလှုပ်ဆောင်မှုကောင်းတဲ့အပြင်ထင်ပေါ်ပြီးတော့စ조사ရင်조사တော့အခွင့်အလမ်းကောင်းကြီးရရှိလာမယ်ကာလဖြစ်တယ်သာသမီရရှိတတ်ပါတယ်ငကူကစိုးမိုင်းနေတဲ့သာသမီတွေငကူကပြောလို့ဆိုလို့မကောင်းတဲ့သာသမီတွေငကူကစိတ်တိုင်းကြစရာမရှိတဲ့သာသမီတွေရဲ့ပညာရေးနဲ့ပတ်သက်လာရင်2024ခုနှစ်တည်းမှာမိတ်ဆွေများစိတ်ချလက်ချလုပ်ပါအရှင်မပြေပြီးချောမွေ့အောင်မြင်ပြီးတော့စိတ်ချမ်းသာစရာအတင်းတွေကြားရပါလိမ့်မယ်ထို့သူ2024ခုနှစ်အတွင်းမှာအကျိုးပေးတဲ့လုပ်ငန်းတွေအနေနဲ့ဆိုလို့ရှိရင်အချင်းအချင်းအထယ်လေးတတ်ထုရေနံတက်စီဒီဇယ်လောင်စာအထယ်လေးTT ဖနက် online social media အဆရှိတာမျိုးတွေအကျိုးပေးတယ်ဟိုထို့ပြင်ဟိုခရီးသွားလုပ်ငန်းတွေဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးတယ်ဆက်သူလုပ်ငန်းတွေအရာရာကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လုပ်ပါအကျိုးပေးတယ်စားသောက်ကုန်လုပ်ငန်းတွေဆွေမျိုးသားချင်းမိသားစုသားသမီးမိသားစုအိမ်တွင်းရေးကိစ္စတွေအိမ်တွင်းမှုလုပ်ငန်းတွေအကျိုးပေးတယ်မှန်ဖန်ဘောတတ်ထုချွေးငွေကြောက်မြက်ယရနာအဆရှိတာတွေအားလုံးလှုပ်ဆောင်မှုကောင်းတယ်ထို့အတူပဲမိတ်ဆွေတို့ဘာသာရေးဆိုင်ရာကိစ္စတွေပုဂ္ဂိုလ်ကောင်းပဋ္ဌာန်းဆက်ကောင်းတွေရရှိပါလိမ့်မယ်2024မှာတောက်ကြသားသမီးများကန်ဆန်းလို့ခြင်းပါဆိုရင်ထီကန်ဆန်းလို့ကောင်းပါတယ်ထို့အပြင်ပဋ္ဌာန်းဆက်မမြင်ရသောပုဂ္ဂိုလ်ဓာတ်ဝိစာလောကီအဆရှိတဲ့အဆောင်ချောက်ကောင်းပဋ္ဌာန်းဆက်ကောင်းတွေရဲ့အကူအညီဆောင်မမှုလည်းများစွာရရှိမယ်ဒီနေ့ဖြစ်တယ်ထို့တူပဲမိတ်ဆွေတို့ဒီ2024ခုနှစ်ဟာတောက်ကြအသာသမီးမိတ်ဆွေများအတွက်ကအရာရာကိုကိုယ့်ရဲ့စိတ်ကူးဉာဏ်ကြီးတလို့တိုးချက်လှုပ်ဆောင်မှမိတ်ဆွေဟောင်းနေနဲ့ပြန်လဲတွေ့ပြီးတော့ဆရာသမားဟောင်းနေနဲ့ငကူကဝေးကွာနေတော့မိသားစုအိမ်တွင်းရေးပြဿနာတွေကိုတော့အရှင်ပြေပြီးစီလုံးအောင်ပြီးနေတဲ့ဝါစီကြီးကိုအိုတိုင်းပြန်လဲပြီးတော့ဥဆောင်ပြီးတော့စီနောင်လိုက်ပါဒါဆိုရင်မိတ်ဆွေတို့ဟာအိမ်တွင်းရေးပြဿနာတွေပฏิပက္ခတွေတော့ဟောဖြစ်ပါတယ်ပြီးတော့ဒီနှစ်ဟာမိတ်ဆွေတို့အဖို့ကိုကငွေကြေးနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်ငွေကြေးနဲ့ပတ်သက်လို့ရှိရင်ရှိတာငားတာမျိုးလေးတွေအားနေပါတယ်ငွေကြေးနဲ့ပတ်သက်လို့ရှိရင်အာမခန္ဓာမျိုးလေးတွေငွေရှိလုပ်ငန်းတွေငွေကြေးဆိုင်ရာကိစ္စတွေမှာဂတိကဝတ်ခန္ဓာမျိုးတွေမျက်နှာပြည့်ရတတ်ပါတယ်ဒါကပြင်မိတ်ဆွေတို့ကအိုးအိမ်ရှံမြေဝယ်တာမျိုးလေးတွေကိုအမိခံကိုဝယ်တာမျိုးလေးတွေကိုတတိထားဝယ်ပါထို့ပြင်လည်းဟိုအထူးသဖြင့်ပေါ့အလှကုန်ပစ္စည်းတွေအလားပုံနဲ့ပတ်သက်တာတွေခန္ဓာကိုယ်ပေါ်မှာမိမိအနေနဲ့ဟိုပြင်းပြင်းစင်စင် fancy ပစ္စည်းတွေကိုကိုယ်တိုင်စင်တာမျိုးလေးတွေအဲသူများကိုကိုယ့်ရဲ့ဝတ်နေတဲ့ပစ္စည်းတွေကိုငှားလိုက်တာမျိုးတွေလူလိုက်ခံရတတ်ပါလေခရုဆိုင်ပေးပါအဲအထူးသဖြင့်ငွေကြေးနဲ့ပတ်သက်လို့ရှိရင်လင်ယောက်ျားနဲ့ပတ်သက်ပြီးတော့အိမ်သူအိမ်သားနဲ့ပတ်သက်ပြီးတော့ကိုယ့်ကြောင့်မဟုတ်ဘဲငွေကုန်ကြေးကြများတတ်ပါလေလက်လွန်ထားတဲ့ငွေကြေးတွေတောင်းမှခတ်တတ်ပါလေအဲတခါတည်းတောင်းနေတော့မှဘလောက်ဂတိတည်တယ်ပြောပြောကိုယ့်ရဲ့ကံကိုကပြန်လဲပြီးတော့ချောချောချွတ်ချွတ်မရတာမျိုးလေးတွေကြောင့်အတောင်းကခတ်တာမျိုးလေးတွေဂျုံကတက်တဲ့အတွက်ငွေချင်းနဲ့ပတ်တန်ရင်အတက်နိုင်ဆုံးအားနာရင်ခါပါမင်းနေဖြစ်တဲ့အတွက်အားနာမှုကိုအတက်နိုင်ဆုံးချော့ချတင်တော့ချော့လုံးတင်တော့နှစ်လို့ဇာလာပြောလိုပါတယ်အပေါင်းအသင်းလူယုံအထူးသဖြင့်ငွေချင်းဆိုင်ရာကိစ္စအာမခံခံဆိုင်ရာကိစ္စတွေမှာတကယ်ယူဆိုင်ပါတတိထားပါငွေကြီးအလိန်ခံရတာမျိုးမျက်နှာပြရတာမျိုးအပေါင်းသင်းမိတ်ဆွေအရင်းရှာတွေလူယုံတတ်တာမျိုးတွေတတိထားဆင်ကျင်ပေးပါထို့တူပဲလုပ်ငန်းကိုင်ခံအလုံးနဲ့ပတ်သက်ရင်ဘာကိုလှုပ်လို့အလုံးပြိုင်လုပ်ငန်းပြိုင်အတိုက်ခိုက်လေးတွေတော့ပေါ်လာစမြဲပါထို့ပြင်မိတ်ဆွေတို့ကဒီနှစ်ထဲမှာအလုံးရှာနေသူတွေအနေနဲ့နေရှာပြပတိုင်းတစ်ပါးသူမဟုတ်အခြားနေရာဒေသလုပ်ငန်းခွင်ကိုပြောင်းလဲလှုပ်ဆောင်တာကပုံမှန်ကောင်းပါလေ။ငါကောဒီနေရာကနေပြောင်းရင်ကောင်းဟိုဒီမှာတော့စိတ်တိုင်းမကြောက်အခြားလုပ်ရင်ပြောင်းရင်ကောင်းဒါပေမဲ့စိုးရိမ်မှုတွေများနေတဲ့မိတ်ဆွေများချစ်ချစ်ဝဲဝဲတွေးခေါ်နေတာတက်အပြောင်းလဲလေးတွေကိုလှုပ်တဲ့နှစ်ဖြစ်တဲ့အတွက်တောက်ကြသားသမီးမိတ်ဆွေများဟာ2024မှာစိတ်ထဲမှာရှိရင်ဘာမှမလုပ်နဲ့အစ်စ်အစ်စ်တွေကိုသူမဟုတ်ရင်အပြောင်းလဲလေးတွေကိုလှုပ်ဆောင်မှာတကြွမပြောင်းရင်သူကောင်းမဖြစ်တော့နှစ်ဖြစ်တော့ကြောက်ဖြစ်ပါလေဒါအပြင်အိမ်ဝိုင်းရှံမီနဲ့ပတ်သက်ပြီးတော့ဖြစ်စီလုပ်ငန်းကိုင်ငန်းအလုပ်ကိုမနာလိုလို့ဖြစ်စီလောကီပညာရက်တွေဆုံးတိုက်တွေနတ်တိုက်တွေဓာတ်တိုက်တွေအင်းတိုက်တွေသွတ်တိုက်တန်းတိုက်အခေါင့်တိုက်တင်ဆိုင်မီအဆရှိတဲ့အတိုက်တွေနဲ့အပြူစားတိုက်ခိုက်ခံရတတ်တဲ့အတွက်မိစွေတို့ကလုပ်ငန်းနဲ့ပတ်သက်လို့ထင်းကုန်လာတယ်စီးပွားရေးနဲ့ပတ်သက်လို့ငွေကြီးခက်ခဲနိုင်စရာမရှိဘူးအကယ်၍ခက်ခဲပြီဆိုဒီလိုအတတ်ပညာအစီအရင်နေနဲ့ပြူစားတိုက်ခိုက်ခံရတတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပြီးတော့နိစ္စရာဆရာရီနာမှာအဖြေချစစ်စစ်ချပွေလိုက်ပါထို့အပြင်မိတ်ဆွေတို့အနေနဲ့အထူးသဖြင့်အတက်နိုင်ဆုံးမိမိရဲ့ယူရချက်တွေမျောလင်းချက်တွေမျောမှန်းချက်တွေကိုမဖြစ်ပေါ်မီမှာ
没说烟帮的烟说不着，朋友不要来吧呢。我也弄个给啥来着？啊，叫明明呢？哦，跟人家一个路过，没奥明喽，奥明没呀个，没奥明喽，我撇多大的一块。那他们十里姑娘嘛，他家大的米的不啊？撇喇嘛了，俺路边啊，南米说不着，喇嘛唱的呢，你撇不着，没撇过米嘛？抓喇嘛有，就点不着。哎，米的还是没好撇，啥都过，朋友不要喇嘛的，阿内巴的，阿木给啥？阿妈看给啥？东亚的也一脑一给啥的嘛？啊，但难受，高看目的，没得办呢。完了嘞，古巴来比罗，年多得办嘞。哎呀，对嘛，翁弟、翁兵、翁叔包大的，没些把戏呢，来一样被得办嘞。土著的秘密也，哎呀，对嘛，哎乌大人咯，陪他交涉红路嘛。小娃比别人大牛的，陪他也乌高的，教你大的，陪他新路的，帮你嘛，帮你大的，没些事呢。拉贝打巴嘞，托住个龙奶的协议嘛咯，干阿奶巴嘞，咪咪多奶奶，咪咪吃的多，看的多，面弄的多也，我朋友来看嘛，阿天哦哩哩，中午打打牛，阿天面对打牛，阿困夜的马路，睇看下得嘞，大家协议呢不得阿奶巴嘞，那咪伊咋咪啊，阿破卡咯，协议嘛，天阿罗阿身边嘞，银行票买路票卡嘛，多么好。可以我为传媒做表干嘛？这五年都得要，五年都要。啊，前面来别的哪里的包啦，但是啊，多哈，没水落铺，哪里的我对面那个干嘛？他其他先前表叔楼上那个不木搞嘛嘞？他那边明明也吃多的米一家叫，啊，什么边五家，我把来比到深夜啊，那边为中华得的多。今年哈，没水落铺，六年啊，这么一家面啊铺，这五年都打得要，五年都要干，菩萨把搞你包啦，得的不？怕讲嘞？姑姑，你那看的都还复杂吧？一片最先不转，最先点到，姑婆阿婆眼里怪表皮的，姑婆这个讲的都假的，那他们那十里嘛，没水路的也被他妈心里嘛，阿弟家被撇的，他边几爷那他们那十里公里的嘛，都假的，他们没水米哈水呢，哎那一嘛水呢，人要家都好，哎那半夜。老师们边木讲嘛，伊娘木里讲，我把来时代么家长有的批得的。我用那边话，你家伊爱闹伊三嘛，所以喏，到家里第二下，你要家伊爱闹伊大样木么羡慕，你要家阿婆嘛，时代么家，阿么家长有的的。没你要家呢，不得比着，明明时代嘛个批钱啊，滴落要家爱闹不，没嘛滴落骗你那个滴落是比着，明明时代么家阿么家的，谁来的爱闹伊都卡阿么多，哪来的？批发的，他叫哎，那伊嘛，都呢，都得要呢，得要，哪来木事情呢？是啥国家咯？父母啊，伊鸡巴叫，是啊个，他哩白罗巴的。这边哎，那伊什么别的？没水面，西瓜伊开开里的没水面，哎，大里里个他哩他哇，古也西瓜伊嘛，什么别哎，那伊嘛，什么别木里的，那个里的，叫那人，心那想阿问，没看嘛呢？明明也水牛大，人想嘛么好人，没水也帮点那个。娘一娘的考拉牛的阿内是吧的，十八岁呢回来看嘛，看那看那阿爹阿强来的，娘他的阿多阿多这边十八岁回来看嘛，过年呢过阿米看咪回来他，他屋的药也阿米过看，回来吧，阿多这边不论你哪里呀，过年多了比较，不论你哪里呀，就别的来说了，你那让十里嘛，应该他们也就别的了，十里他们没水了，不呢，外边楼上都高呢，他一出来看，没水也三滴呀一个。脑叔叔也过，这把的，特别没，哎呀呀，我奥秘木过，悲伤阿姑你也透过，悲伤没一家干了，苗叔叔也过，这把的，特别没，阿你养路，阿谁养路，目标养路，第六要苗里的哈，没水路多干阿过，但是比较看苗苗把多养里的过，为什么？